ဟုတ်ကဲ့ပါဆက်လက်ပြီးတော့ကျွန်တော်တင်ဆက်ပေးချင်တာကတော့ဒီ Belgium ရဲ့ဘောနော Brussels ဒီမှာဆိုရင်ဒီအကြမ်းဖက်တိုက်ခိုက်နိုင်တဲ့ဆိုတဲ့သတင်းတွေအကြောင်းမို့လို့ဒီ Brussels မြို့ကိုဆိုလို့ရှိရင်ပိတ်ထားတယ်ဆိုတဲ့အကြောင်းအရာပါဒီပြီးခဲ့ရတော့လည်းပဲဒါအကုန်လုံးလည်းပဲသိကြအောင်ပေါ့နော်ပြင်သစ်မှာဖြစ်ခဲ့တဲ့ကိစ္စရဲ့ဒါတကယ်ကိုပဲစိတ်မကောင်းစရာကိစ္စရဲ့ပေါ့အခုလိုမျိုးဒီပြင်သစ်မှာဖြစ်ပေါ်တဲ့တိုက်ခိုက်မှုပုံစံမျိုးဖြစ်လာနိုင်တယ်ဆိုတဲ့သတင်းတွေအကြောင်းဒီ Belgium နိုင်ငံအတွင်းကပေါ့နော်စားတောက်ဆိုင်အနေနဲ့ဘားတွေဒါတွေကိုဆိုရင်ပြီးခဲ့တဲ့ဒီစနေနေ့ညကလေးကနေပြီးတော့ပိတ်ထားလိုက်ပြီဖြစ်တယ်ဆိုပြီးတော့လည်းပဲသိရပါတယ် Belgium စစ်သားတွေကဒီအသေးခံပေါ့နော်ဘုံခွဲဝစ်စုံဝစ်ထားတယ်လို့ထင်ရတဲ့ဒီပြင်သစ်တိုက်ခိုက်မှုတွေမှာပြင်သစ်တိုက်ခိုက်မှုကနေပြီးတော့ပေါ့နော်လွတ်မြောက်နေတဲ့သူတိုက်ခိုက်ရေးသမားတိုက်ခိုက်ရေးသမားဖြစ်တဲ့ဒီဆာလာပေါ့သူဟာဆိုလို့ရှိရင်ဒါ Belgium လမ်းနေပေါ်မှာသူ့ကိုလည်းပဲဒါဆာလာကို Belgium လမ်းနေပေါ်မှာအပြူတပြင်းလည်းပဲလိုက်လံပြီးတော့ရှာဖွေနေရလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ကိုဒီသတင်းတင်ပြမှုတွေရဆိုရင်ဒီဆာလာ Abdeslam ဆိုတဲ့အမျိုးသားဒီအမျိုးသားကတော့ Brussels မြို့ဒေသရင်းမှာပဲရှိနေပြီးတော့ Syria ကိုသွားဖို့စ조사နေတယ်လို့လည်းသိရတယ်ဘရဆဲမျိုးကတော့ပဲရစ်မျိုးမှာလူပေါင်း130ကျော်ကိုသေဆုံးအောင်တိုက်ခိုက်နေတဲ့ IS တိုက်ခိုက်ရေးသမားတွေအခြေချတဲ့မျိုးတစ်မျိုးလည်းဖြစ်ပါတယ်ဘယ်လ်ဂျီယံဝန်ကြီးချုပ်ဖြစ်တဲ့ Charles Michael ကတော့လူတဦးတယောက်ချင်းစီကလက်နက်တွေဖောက်ခွဲရေးပစ္စည်းတွေကိုသုံးပြီးနေရာတော်တော်များများမှာတိုက်ခိုက်တာတွေလုပ်မဲ့သတင်းတွေကိုရရှိထားတယ်လို့လည်းပြောထားပါတယ်ဟုတ်ပါတယ်အခုဆိုရင်တော့ဒီလိုမျိုးသတင်းရထားတဲ့အတွက်ပဲဒီ Belgium အာဏာပိုင်တွေက Brussels မြို့အတွင်းမှာဆိုရင်ဒီအနီရောင်ပေါ့နော်လုံခြုံရေးအဆင့်ထိပါတွန်းမြစ်ထားတယ်ဆိုပြီးသိရပါတယ်မြို့ကန်တွေအနေနဲ့ကဒီလူ့ကြားသွားလာတာတွေကိုရှောင်ချကြဖို့အတွက်ကိုလည်းပဲဒီအာဏာပိုင်တွေကနေပြီးတော့သတိပေးထားပြီးတော့ရုပ်ရှင်ရုံတွေဈေးဝယ်စင်တာတွေပေါ့ coffee ဆိုင်တွေနဲ့စားသောက်ဆိုင်တွေဒါတွေကိုလည်းပဲပိတ်ထားတဲ့အပြင်ဒီမြောက်ရထားလိုင်းတော်တော်များများဒါတွေကိုလည်းပဲပိတ်ထားတယ်ဆိုပြီးတော့လည်းပဲသိရပါတယ်ဟုတ်ပါတယ်လက်ရှိအချိန်မှာဆိုရင်တော့ Belgium အာနာဘာရင်းက Paris တိုက်ခိုက်မှုမှာပါဝင်တဲ့လူ3ဦးဒီလူ3ဦးကိုလည်းဖမ်းဆီးထားပြီးလည်းဖြစ်ပါတယ်ဒီ Paris တိုက်ခိုက်မှုတွေကိုလူ6ဦးကပြစ်လုထားတယ်လို့ပြင်သစ်အာနာဘိုင်တွေကနေပြောထားပြီးတော့တိုက်ခိုက်မှုဖြစ်စဉ်အတွင်းမှာလူ9ဦးကပဲဒီသေဆုံးထားတဲ့အတွက်ခုနပြောတဲ့ Salah Abdeslam ဆိုတဲ့လူကလည်းလွတ်မြောက်နေသေးတာကဖြစ်နိုင်တယ်လို့ပြင်သစ်သတင်းမီဒီယာတွေကလည်းသတင်းဖော်ပြထားပါတယ်